မိုးသည်ထန်စွာရွာသွန်းပြီးကရင်ပြည်နယ်မြို့နယ်၅မြို့နယ်အတွင်းကျေးရွာပေါင်း80ကျော်ရေကြီးရေလျှံမှုဖြစ်ပွားခဲ့ပြီးဩဂတ်စ်လ5ရက်နေ့မှာတော့ရေပြန့်ကျနေပြီဖြစ်ပေမဲ့ရွာလုံးကျွတ်ရေနစ်မြုပ်နေတဲ့ကျေးရွာတချို့တန်းရှိနေဆဲဖြစ်တယ်လို့သိရပါဗျ။ကရင်ပြည်နယ်ကြုံတိုးတိုင်နယ်ကော်ကိုးကျေးရွာနဲ့ကော့တကျေးရွာမှာရှိတဲ့အင်ဂျီ900ကျော်မှာရွာလုံးကျွတ်ရေနစ်မြုပ်နေဆဲဖြစ်တာကြောင့်မြို့ရီအခြေဆိုင်အမျိုးသားတိုးတက်ရေးပါတီ88ညီနောင်ပါတီ MDF ပါတီဝင်တွေနဲ့စေတနာရှင်တွေကဩဂတ်စ်လ5ရက်နေ့မှာဆန်နဲ့အစားအသောက်ဆေးဝါးပစ္စည်းတွေတွားရောက်လှူဒန်းခဲ့တယ်လို့သိရပါဗျ။အဲ့လိုရေကြီးနှမြုပ်နေတဲ့လက်ရှိအခြေအနေနဲ့ပတ်သက်ပြီးကော်ကိုးကျေးရွာအုပ်ချုပ်ရေးမှူးဦးမင်းလရှင်ကအခုလိုပြောပါဗျ။ရေကတလောက်ရှိတယ်ခါခါလာတော့တော်တော်ဇေယောလောက်ပဲမြောက်တယ်ဟုတ်တယ်။အဲ၆ခါနာပေါ့။တော်လောက်ပဲမြောက်တော့ကောင်းမှုမရှိဘူး။ကောင်းမရှိဘူး။ကောင်းမရှိဘူးဆိုတော့အခုလေနဲ့သွားတဲ့ရတော့ပေါ့။သွားလာခက်ခဲတယ်ပေါ့နော်။ဒီနဲ့သွားရတော့ပေါ့။ဆိုင်ကင်းတော့ရေချမသိဘူးမော။ဒါဆန်ကရဲ့ကြော်ပြီးဆိုင်ပြတ်တာ။ဆိုရအများကြီးကျေးဇူးတင်ပါတယ်။နောက်လဲဒီလိုပဲလူတိုင်းမှာလို့စောင်းလိုက်ပါခါ။ဒါပြင်ရွာရင်းမှာနေထိုင်ပြီးခြေတန်းရှိအိမ်ဖြစ်တဲ့အတွက်နေထိုင်တဲ့အခန်းကရေလွတ်နေပြီမဲ့။သွားစရာလှေမရှိတဲ့အတွက်အိမ်ပေါ်မှာအနေအဆားဆင်းရဲပြီးအခက်အခဲဖြစ်လျက်ရှိရလို့လဲကျေးရွာသားတို့ကဆိုပါတယ်။ကျေးရွာအုပ်ချုပ်ရေးမှူးဦးမင်းလရှင်ကတော့ရည်ကြီးရွှေမှုဖြစ်နေပြီမဲ့လေ။ဈိုင်းမြစ်တစ်ခုလုံးရှိတဲ့အတွက်တောက်ရီသုံးရီအခက်ခဲမရှိဘူးလို့ပြောကြခဲ့ပါတယ်။အလားတူမြောက်ရီမျိုးကအဖြူရောင်မီးအိမ်ပရာဟိတအဖွဲ့နဲ့စေတနာရှင်တွေကလည်းဂျိုင်းမြင့်အနောက်ဖက်ကန်ကျေးရွာလေးရွာမှာရှိတဲ့ရေနစ်မြုပ်နေတဲ့အင်ဂျီ1000ကျော်ကိုဆန်နဲ့စားတောက်ဖွဲ့ရတွေလှူဒန်းခဲ့ကြတယ်လို့သိရပါတယ်။ကော့ဂရိတ်မြို့နယ်မှာဂျိုင်းမြင့်တလျှောက်မှာရှိတဲ့ကြုံတိုးအနောက်ဖက်ကန်ခရက်ကြောက်တန်ကော့ထမော၊ကော့ကူ၊ကော့တာ၊ကော့တဘူး၊ချောင်းဖြာ၊ကော့ကြိုက်စားတဲ့ကျေးရွာတွေရေနစ်မြုပ်နေဆဲဖြစ်သလိုဂျိုင်းကော့ဂရိတ်ပွန်တွန်းတံတားမှာလည်းရေပြေပြီးမြင့်တက်နေတဲ့အတွက်73တန်အထက်ကုန်တင်ရင်တွဲကားတွေဖြတ်တန်းသွားလာလို့မရသေးဘူးလို့သိရပါဗျ။